จะชิ้นสุดอะไรว่าถ้าหน้าชิ้นก็ไม่สุดอะไรอะไรจะจะมวยจ้ามสุดอะไม่รู้ย้อนมวยจ้ามสุดว่าถ้าหน้าชิ้นแค่ไหนสรุปแล้วก็ไม่รู้สาวไว้เนาะยันเอาจ่าเลยยันอะไรมาขันจีพี่ตัวบ่แต่ช่วยจ่าเลยแม่น่าจีอะให้แบบพอยามาตั้งแต่ชิ้นเดียวกูดีเจอีโอก็ปวดอารมณ์ยามาแล้วมาขันแต่ว่าไม่ใช่ไม่แสดงตีนจู่ว่าเลยพี่ฮอบงาท่าสมัยท่าดีมาตัวนี้แล้วไม่แข็งเนาะแต่งานดีชิ้นนี้เราเชียร์ดูดีเชียร์นี่น่าทำจีใจสูงเลยแบบนี้แบบนี้ดีไรตัวยามาตัวอะไรแอคแคร์ไปไรตามวะเนาะตัวใช้ทุนอย่างนี้ตัวเก่าเนี่ยฮัสเซาตุจีเตงูมายาลุยเลเกกูเลียมูนาตัวงาจู到底你的路你的心也不会的是心也啊得也妈呀我应该把我的得我独拉可咋的你谁那也不拿到了你也咋拉过这心里有吧那你妈是的你妈是其他的对啊你心里那拉了家伙的那拉家伙的是吗呢ကျန်ချင်ကိုရရှိမှာတကူဆိုတာဒါပေမဲ့အဲ့ဟိုတချင်းကခေါင်းသိရင်မှားနေတယ်မင်းချင်းမစစ်တာစရေးတဲ့ဒီချင်းမင်းချင်းမစစ်တာတိနေလို့မင်းချင်းမစစ်တာတိနေတယ်လို့မဟုတ်ပါဘူးမင်းချင်းအဲ့ဒီချင်းကအဲ့တိနေတယ်လို့လည်းတိနေလို့ခဏခဏရှင်းပြတယ်အဲသူ့ကိုဆိုခိုင်းတော့လည်းတကယ်ချင်းဒီချင်းတွေကမင်းချင်းမစစ်တာတိနေလို့เนาะတိနေတယ်လို့မဟုတ်ဘူးသူတရားပြောပြီးတော့ဟိုတကယ်ဒီချင်းတွေတော့ရှိရဲ့ဒီလိုလေးရှင်နားထောင်ကြည့်ကြိုင်ဆိုနေမှာနေမှာနေတီးလိုက်တော့ညီမသူအဲ့လိုအက်ခဲတာပြေးလိုက်တာပေါ့เนาะအဲသူကตัวอ่ะဖြတ်ทุ่งญาณน่ะตัวก้าวเนี่ยปုံพอได้ดิตีลงตัวอ่ะดีๆก็ไอ้ตัวโซเรตะชินอ่ะตัวอ่ะตัวดีจ้ะแชร์ด้วยไกลเนี่ยตัวอ่ะหัวบลูย่อมั้ยไอ้ญาติอ่ะเราเปลี่ยนชินไลค์ไปไอ้อ่ะมาใส่แจมอ่ะกูโจ้ซ้ํามาเลยกูเอายีได้ตะชินตะบกกูมาเองตัวเนี้ยยีไข่มีญาติอมีขันนะเพราะฉะนั้นญาติเนเน่ก็ใส่กูแล้วหลุนเลยเว้ยดิถ้าเราถ้าเราแต่ไม่เปลี่ยนตุ้ยไลค์ดิตู้บลูเปลี่ยนเพชินเลยโอเคอ่ะสมมุติญาติอ่ะไอ้ยีไข่มาเลยสรไอ้ยีขันเนี่ยดูขวลาแก่ไปป่ะခေါ်လာခဲ့ပဲသူခေါ်လာနေတာသူပြောမှန်းလို့လေသူခေါ်မနိုင်နိုင်တော့သူဖန်သူစိတ်ကသူသူစာတကြောင်းနဲ့သူစိတ်တော့သူခေါ်ပြသွားတယ်ဒီလိုပဲညီမတတ်မှတ်လိုက်တယ်အချင်းကြီးအစားဘလို့စားကြတာလေဆိုတော့ဒီလောကတွေကိုစားရောက်တာပေါ့ထက်ရောက်တာကရွာမှာနေမှာအလို့ပေါ့အဲကျွန်တော်ကဒီရွာရဲ့ရဲတွေဒီမှာအလို့မင်္ဂလာဆောင်လို့ဆိုလို့ရှိရင်ပိုးလေးတွေအဲလာတဲ့ဆလေးချိုးဝိုင်းလေးတွေပါပေါ့နော်ဝိုင်းလေးတွေမှာဆိုရင်တော့တားဆိုရင်တော့အလို့ကိုဆရာကရွာဆရာကတီးဝါသနာပေါ့ကျွန်တော်လက်ဦးစီရကကျွန်တော်လိုက်ပို့ပေးခဲ့တာပေါ့အဒီဝိုင်းအကိုချေးလေးဝိုင်းနေလိုက်ပို့ပေးခဲ့တာအဲ့ကနေပြီးတော့အခုဆရာနှထိုက်ဝိုင်းနေမှာပဲအခုနေတယ်ပေါ့အဲ့ကနေဘူးဆရာနှထိုက်ရှိမှာရှိဟူရောက်ခါမှကျွန်တော်ဒီမွညူသူကျွန်တော်ဇာတိမွညူသူတချင်းလေးနဲ့နာမည်လေးလူစတိခဲ့တာပေါ့အနောက်ဘက်ကျတော့ကျွန်တော်အဲ့လိုမျိုးတချင်းလေးလုံးလုံးနဲ့ကျွန်တော်အကိုဆရာအကိုရဖုံးနေပေါ့နော်အကျွန်တော်နှစ်ယောက်ရဲ့ဆရာပါပဲเดี๋ยวพวกเนี่ยတွေးခဲ့ပြီးမှာခုနောက်ပိုင်းမှာလူတိဘုဘုံရတာကူဒါတငယ်ချင်းကဒီချင်းလေးကိုဟိုတငယ်ချင်းเนี่ยနေဆိုးတဲ့လက်ဆောင်ပေးတာနဲ့အခုမှကိုပုံဖော်ဖန်တီးပြီးတော့ဒီချင်းလေးလုံးလိုက်တာပါဒါလေးကတက်တော့မှလည်းလူလူများကိုကိုမထင်မှတ်ဘူးလေဒါကြီးကသိလေဟိုခပ်ပေါ့ပေါ့ပဲပေါ့ပထမတချင်းလေးလိုပဲကိုကတော့ထင်တာပေါ့ခပ်ပေါ့ပဲဒါသူနဲ့ကိုနဲ့ကန်ဆက်တယ်လို့လည်းပြောရမှာပေါ့တက်တော့လေးမှာလူလူများများဆော့ကြတယ်ပေါ့ဝမ်းသာပါလေတချို့တွေကတချို့ကောက်မှဆိုမီလီယံအောင်ချင်းမီလီယံအောင်ချင်းနဲ့ချင်းလေးဝန်တာပါဝန်တာအခုလိုအပေးတဲ့ပြည်သက်တွေလည်းတကယ်ဝန်တာပါလေဟိုညီမတို့ကြောင့်ဘယ်လဲဘာသနာပါတာညီမတို့တချင်းဆိုတာလေဘာသနာအရင်းခံပြီးဆိုတာအဲ့လိုမျိုးပြကြောင့်ငွေကြောင့်ဆိုတာအမဟုတ်ဘူးညီမတို့ငွေကြောင့်မဆိုဘာသနာအရင်းခံတာအဲ့လူပညာနဲ့ပတ်သက်လို့ဟိုသူဆိုရင်ပေါ့နော်အခုညီမပြောသူရှိရညီမငွေရလို့မရှိဘူးตุ๊อตันวนใจเลยนะวาทนาคู่วาทนาคู่ทะชิงอ้อมมีซีจินเนี่ยเออตุ๊ตุ๊ญิมาย้องซะลุยาละเว้ยだแม้ญิมาไม่ย้องเลยตุ๊อตันไมค์มาตาก้าวเนี่ยဖြစ်တယ်တယ်ตุ๊ญิมาပေးဆိုတယ်ญิมาလည်းအောင်မြင်တယ်ตุ๊လည်းအောင်မြင်တယ်အဲ့ဆိုစိတ်မျိုးနဲ့ပေါ့เนาะကိုရီးယားวาทนาအချင်းချင်းအဲ့လိုတူညီတော့ဘောက်လို့နေလို့ရတယ်ပေါ့ဘောက်လို့နေရวาทนาအရင်းခံတာရှိတယ်မှာဟိုကိုမရေးကိုทะชิงတလုံးမရရတခြားမရရရေးထားတယ်だမဒီทะชิงတစ်ပုဒ်ကိုဘလို့အဆုံးသတ်ရမလဲဒါကတော့အမြဲတွေးတယ်။ဘာလို့ကိုတချင်းမဆိုတဲ့ဒီလောကဒီလိုလောကပိုင်းကိုစဝင်တော့ယဟန်အောက်ကြရတယ်။ယဟန်အဲ့ဒါကမခံကြစိတ်ဖြစ်သွားတာပေါ့။ကိုငါထောင်လုံနိုင်ရမယ်။
งาดีตุ้มยังเราเล่าไหนเดี๋ยงาบ้าลุ่มเล่าไหนอ่ะสุดเลยมาขันจีซิมาขันจีซิเนี่ยเราผิดตัวอ่ะลูกแค่แค่ได้จบอะไรอันไหนแค่ได้บ่อะไรกูยังว่าจงน่าชิมโอ้เจ้าแกมีตัวดูบ่ยังว่าเจ้าแกมีตัวบ่แต่ช่วยจ้าเราเลยไม่น่าจีอ่ะให้บ้าอันนี้จบป่ะอันไหนแค่กูว่านามเล่มสีเดียวดีมาเนี่ยเดี๋ยวมันละโอ้พูโอ้ตะชิงนี่สุดเลยว่าอะชิงเนี่ยใจเตะคือจ้ะรู้สิกูซ่าเราไม่เปลี่ยนจริงๆเราไปไหนไม่เปลี่ยนอะไรสิดิอันนี้จ้ะติ้งเงินอ่ะบ่แต่ว่ากูอ่ะตุ๊มยาหลุเลยมวยจีไม่พี่สงอะไรสิอ่ะดิอะไรว่าไอ้ห่านี่อ่ะกูด้วยคนอ้าทุกข์ขึ้นละตู้เอ็งตู้เจ้ากูอ่ะตีนี่แล้วดิตู้หน้าเลยมาเลยนะตู้กูอ่ะอภิสูจน์เสียแล้วตัวไม่ရှိป่าวตู้เจ้ากูอ่ะกองตีนี่อ่ะสรแล้วดิตะเงินจริงนี่สรเสียดูตะเบ้ยเลยผิดได้แล้วตู้กูอ่ะตู้มาဒါစီငွေကြေးတာပြည့်စုံလို့ရှိရင်သူစုလို့ကောင်းကောင်းလုပ်နိုင်မှာအခုကဒီမှာလို့မပြည့်စုံတာလည်းရှိရဲ့ဒီမျိုးဆိုတော့ဒီသူ့တကယ်ချင်းရောဒီတချင်းနိဖန်နဲ့သူ့အစပေးလိုက်ရပြောထားပြီလားနင်ထွင်ပြီးတီးသူများအရှင်းကညီမတို့ကတခုရှိရဲ့ဘာသူ့တချင်းမဲ့ယူသူညီမတို့မူမတူပဲဆိုခြင်းမူအတူတူအောင်မဆိုခြင်းအရှင်းကလူဆိုသူလို့အရှင်းကလူတီးသူလို့အဲ့တော့ညီမတချင်းနဲ့သူများတချင်တချင်းကိုညီမကြိုက်လို့ပြန်ဝင်ဆိုလိုက်ပြီဆိုတော့လေညီမဆရာအတီးအလိုက်ရှင်ချက်တမျိုးအရှက်မူနဲ့မတူအောင်တီးပြီနော်ညီမအဲ့လိုပြောရတယ်အတူလိုက်တယ်မယ်တကယ်ချင်းအရှက်မူနဲ့မတူအောင်နေဖက်နေတီးဆိုသူကထွင်တယ်သူကအုံနောက်ကောင်းရှင်မတပုတ်ထွက်တာတော့ဘာပဲဖြစ်ဖြစ်လေရှင်မတပုတ်ထွက်တာတော့ကသူ့ကိုပြိုင်နာရှင်တာတော့မဟုတ်ဘူးပေါ့အဲသူလည်းဟိုနည်းနည်းဟိုကောင်းနေတိုင်းကောင်းနေတော့သူကိုထက်ကိုကကြောကြနေအောင်လုံနိုင်ပါလေဒါဒီတချင်းကအနေအသာရောက်ပါလေရောက်ပါဆိုတော့တခြားလေးမနေဘောင်းထဲမှာတော်တော်ကြီးစဉ်းစားပြီးမှဒါလောက်ရမရှိဘာတော့ तू ကဘာဖြစ်လဲဆိုတော့ तू ဒတိုင်းကာလာ तू ကာလာနဲ့ तू ပဲသွားတာလीဘာလို့တီးအဓိကတီးရေးပဲအဓိကတီးရေးပဲဆိုတော့ तू ရှိမှာဘောတော့ तू ရှိကိုကျွန်တော်က तू ရှိကဒါဒီမင်းချင်းမစက်တာဒီတချင်းကိုအသိနေလို့ဆိုတချင်းကိုဝဲဆိုမယ်ဆိုလို့ရှိရင်ပထမဝဲနောက်ဆုံးပထမလူကလည်းဘောတော့ခုပြောတာကဝဲထားတယ်ပဲသဘောထားပါတော့ကျွန်တော်က तू ရှိရောက်ပြန်ဝဲဆိုလို့ရှိရင်ပြောမှတီးရင်တီးနဲ့ဘလို့ပဲတီးဆိုတော့ तू လက်ခံပြရအော်တပတ်ကလည်းပြောတယ်လည်းမလို့ဘူးเนาะအဲဒီလိုလေးရှိတယ်လေ။ဘာလို့ဆိုတော့အကလာမဆိုင်ဘူးလေ။သူကသူဟိုဘက်မှာဘလို့ပေတင်နေပေတီတီနောက်ကဟာနောက်တော့မျိုးတီးမှာပဲအေးရလို့တော့မတူတော့တော့ပေါ့။ဒါလိုမျိုးတောင်းတော့တိုင်းညီမကြားတော့လည်းအလိုပေါ့။တချင်းကိုရှက်လာဝယ်ဝါလို့ရှိမဲ့ဖြစ်ဖြစ်အဲ့လိုအတန်ပိုင်းကိုညီမကြည့်။အတန်ပိုင်းကြိုက်လို့ရှိရင်လို့ရှိရင်ဟိုဘာမလဲ။ကိုတပုတ်ပဲလက်ဆောင်ပွေးပြီးဆိုတာပြီးဆိုတာပြီးလိုက်အတန်ကြိုက်ညီမအဲ့လိုမျိုး။အဲအဲ့မဲ့ဟိုကနေသူပြောသလိုပေါ့။ဒါတော့တမညမအရင်တိုက်ပြီးတာ။ဟိုညမအတန်းစင်းတချင်းတစ်ပုဒ်ကို DJ ဟိုကောက်ပုတ်တာတော့ညမလက်မခံ။အဲ့တော့ညမတည်ရေးတဲ့တချင်းတစ်ပုဒ်ကလည်းဒီဟာလေးကဒီလိုလိုင်းလေးဒီလိုသွားမယ်ဟိုမွန်တော်လိုင်းလေးသွားမယ်ပေါ့နော်။စတူဒီယိုလိုင်းလေးသွားမယ်အဲ့လိုသွားမယ်ဆိုရင်ညမလက်ခံ။အခုက main stage message တည်နေသူကိုဟောတယ်။ hip hop ပုံကထဆုံမယ်ထတည်မယ်ဆိုရင်လက်မခံဘူးညမ။ဒါလည်းမဟုတ်ဘူး။အဓိကကတော့ညမအခုဒီပြောအဓိက main ပြောချင်တာကတော့ဒီအဆိုရှင်နဲ့ဒီတချင်းနဲ့တွဲလျက်မသိအောင်ချပြလိုက်တာအဲဒါအဲ့လိုပဲဒီညီမကြတော့လေဒီတချင်းလေးကိုဟိုတော်တော်များများပြောကြရတယ်ရှိရဲ့လေဒါမီဂျန်ရေးတာမဟုတ်ဘူးအဲဒီဒီတရအမိခန္ဓာအဲ့ဒါကိုညီမပြောချင်တာအဓိကမင်းကအဲ့လိုအမိခန္ဓာဆိုမှန်လို့ရှိရင်ညီမကသူမျိုးရေးခိုင်းတာဆိုတာရေးခိုင်းခဲ့ရုံမှန်အဲ့ဒါခေါ်လာခဲ့ပြီပါညီမဒါလေးပဲပြောချင်တာ